မြန်မာနိုင်ငံဆိုင်ရာထိုင်းတိုင်ရောမှာအွန်လိုင်းမှဗီဇာလျှောက်ထားမှုမှာလည်းမတမာမှုတွေရှိနေတယ်ဆိုပါလေ။ထိုင်းတိုင်ရောမှာဗီဇာလျှောက်ထားသူအလွန်များပြားလို့အွန်လိုင်းစနစ်နဲ့ရက်ချင်းရယူခြင်းကိုပြောင်းလဲကျင့်သုံးခဲ့ပြီးနောက်အခုခါမတမာမှုတွေရှိနေကြောင်းထိုင်းတိုင်ရောကသတိပေးထုတ်ပြန်ထားပါလေ။ထိုင်းတိုင်ရောဟာပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းမှစတင်ကအွန်လိုင်းမှဘွတ်ကင်ယူတဲ့စနစ်ကိုပြောင်းလဲခဲ့တာဖြစ်ပါလေ။တိုင်ရောအွန်လိုင်းမှဗီဇာလျှောက်ထားဖို့ရက်ချင်းယူရမှာမတမာသူချို့က passport မျိုးမျိုးတုံးပြီးရက်ချင်းမှာမိမိတူတည်းအတွက်မဟုတ်ပဲ booking များပြားရယူနေကြောင်းဖော်ပြထားပါလေဒီဖြစ်စဉ်ကြောင့်ရက်ချင်းနေမှာရက်ချင်းယူထားတော့လဲ visa လျှောက်ထားသူမရှိတဲ့အခြေအနေများပြားစွာဖြစ်နေပြီးတန်ယုံဝင်တဲ့အယောင်ဆောင်ထားသူတွေကလည်းတန်ယုံရှိမှာ visa လျှောက်ထားသူအချို့အား၎င်းတို့ပါလာတဲ့ငွေကြေးကိုတန်ယုံရဲ့ကောင်စင်ဝင်ဌာနမှာဝင်ပြီးစစ်ဆေးပေးမယ်ဆိုကဖျားယုံနိုင်လည်မှုတွေရှိနေကြောင်းဆိုပါလေတရုတ်ဟာဗီဇာရချင်းယူရန်အတွက်ငွေကြေးတောင်းခံခြင်းတစုံတရာမရှိဘဲဗီဇာရချင်းရယူလို့သူတို့ကိုတစုံတယောက်ကငွေကြေးတောင်းခံလာပါကမယုံကြည်ကြဖို့မပေးကြဖို့တရုတ်ကတတိပေးထားပါလိမ့်ဗီဇာလျှောက်တဲ့သူတွေအနေနဲ့ရချင်းမှုလိုအပ်ပဲယူထားခြင်းဖြင့်ထိုင်းနိုင်ငံကိုအရေးတကြီးတွားရောက်ဖို့လိုအပ်နေတဲ့ဗီဇာလျှောက်ထားလို့သူတွေအတွက်ရချင်းနေရာမရှိစေတော့တဲ့အခြေအနေတွေမဖြစ်စေဖို့တရုတ်မှရချင်းယူတဲ့စနစ်ကိုမကန်စွာလောက်ဆောင်ဖို့တတိပေးထားပါလေလက်ရှိထိုင်းတဲ့ရုံးအနေနဲ့တရက်ကိုလူ400ဗီဇာရချင်းထုတ်ပေးနေခြင်းဖြစ်ပါတယ်